Daga, Tamabo, the state of Bailaga Sagay, the Bison Lady, the Sandambo. Tamana Megaro, Buda. The outer is in either day, make a leap to be, said other irregular, the Siri woman I swear she gave by it. To marry women I now go, mean I need to go. The Chuluriga, Tamago, the outer party, Johnny, they look, Shaman Yanga, meet a jab by it. Tama, the outer hope who saw our door, to a woman of your plan I gave you. The Siri got Tamago. ตรุษสะแลนวีตีตุบยอบจาเรซ่องช่องตวาเรอัจฉิตรีลูกบวากะมะปี้เพ็ดไหนดีเรเกษารีอาจารย์จีนี่มาช้าลาเกเรนองนารีอาจารย์บ่จม้าเยอภากะตะบาวะลุมชีเยตรีโกซึซึเมี้ยๆยุ่งจีตุผิดปี้จม้าเยปารามีโกเปียวถองเปเกเรตูโซแลมะมาบาวเปียวซ่องตวาเรวินญีมิ้วรออาจารย์เยตะสีจีรีเยสะแลนวีเยโกเอี้ยหยังเวปုံเมียนลุมิ้วญาไรเปียวปะเปเกเรตูบา จม้ารู้ปวงเจมาเมียเปียลาเดตะเยตะสีรีชีเดโซราลูอเนงเหงดาตริฐามีจามาวาอะเมียซุกะรอมะเตียาทะเพ็งอะตักขันยาตูรีมะตอตะซะมุตุมะหุอะชาชาจาวนี่จาเตซงเกยาเดตะเยตะสีรีปออะคุฉัยมารอจม้าเยอะตักกะ29นิชีบาบิตะโกรอตะมาบาจม้ามาอะเย็นนงกยีซารีชีเกบูบาเด จม้าเยทูจาเรอเยชิ้นหน่วยจองเมจม้ารู้เป็ดตวาเกเรดิจม้าตะเยรีกูญินีย่าราร่อจาบาบิกุฉัยมาตูรู้กูตุ่ยเรอะคามะจ้าวด่อบาบุบาลุเลซอร่อหนีไดนี้บาตูรู้นากะเป็ดตวาเนียย่าราจองลิดาบิเมดีเยชิ้นกะมวยย่าบามะหุบบาบุจม้ามาทูจาเรดีซ้วยเยชีย่าบาจองซอราชินโนอาลองโกชินปะเปียซี အားလုံးကကျမကိုထိခိုက်စေတဲ့ယောဂတစ်ခုကနေအစာပြုခဲ့တာပါကျမအသက်29နှစ်တုန်းကပေါ့ဒီယောဂကရုပ်တရက်ညှုံးနေမထားမင်းနဲ့ဖြစ်လာခဲ့တယ်အတန်းထဲမှာမူးလဲတယ်အဖျားတက်တယ်အဲ့ဒါကြောင့်မေဆရာမကကျမကိုစေယုံကိုခေါ်သွားခဲ့ပါတယ်ဆရာဝင်ကကျမကိုချိန်မှန်များစွာစစ်ဆေးခဲ့ပြီးမေကျမမှာတိတာတဲ့လက္ခဏာတွေဘာမှမရှိနေပါဘူးဆရာဝင်ရောမိဘတွေရပါစိုးရိမ်လာခဲ့ကြပါတယ် အဖျားတက်တာကတော့ရန်နှင်းငယ်ကြပြီးပျောက်ကွယ်သွားပြီမဲ့ကျမဟာစေယုံမှာတက်နေရတော့မှာပဲစေယုံကရင်မှာလှဲနေရင်းနဲ့အားနေတာခံစားမိတာကလွဲလို့ခန္ဓာကိုယ်ကဘာမှမတက်မတာတော့ဖြစ်မနေခဲ့ဘူးလူငယ်တွေရှက်နေငယ်ကစပြီးကျမစေယုံကရင်ပေါ်မှာပဲညီငွေနေလို့နေတိုင်းစဉ်ကြံမှာလမ်းလျှောက်နေခဲ့တယ်လူနာတွေချမ်းမှာလူထူးဆန်းတွေလမ်းလျှောက်လာတာကိုသတိထားမိလာခဲ့တယ်လေ ပဝင်းချင်ဟာဖုံးပွေထားသလိုမိကုနဲ့ထဲမှာသူတို့ကညိုနေပြီးတော့မှုံသွားနေတယ်။တချို့တွေကစိမ့်ပုတ်ပုတ်လိုမျိုးဖြစ်ပြီးဝါတတလေးတွေဖြစ်နေတယ်။ကျမလည်းအထူးဆန်းဖြစ်နေတဲ့အတွက်တမင်တကာကိုအဲ့လိုလူတွေဘေးကနေကိုဖျက်ရှောက်ခဲ့တယ်။ဒါပေမဲ့သူတို့နဲ့အနီးကပ်လာတဲ့အခါသူတို့ရဲ့မျက်နာတွေကိုကျမမမြင်ရတော့ဘူး။တိတ်မကြခင်ဘဝမှာ ပထမဆုံးမမြင်အပ်တာတွေကိုညီနေရတယ်လို့သတိထားမိမယ်နေကိုရောက်လာခဲ့ပြီ။ကျမစေယုံစင်းကျန်မှာလမ်းလျှောက်ပြီးမောလို့ခဏထိုင်နေတော့ပေါ့။ကျမရှိမှလူတယောက်ကနယ်ရဲရင်ဝင်သွားတဲ့ပုံကြီးတစ်ခုကိုမြင်လိုက်ရတယ်။ကျမမျက်လုံးတွေကိုကျမတော်တော်လေးအံ့ဩသွားတယ်။ကိုမြင်တာကိုလည်းမယုံနိုင်ခဲ့ဘူး။ကျမနယ်ရဲစီပြေးသွားပြီးထိလိုက်ခောက်လိုက်နဲ့နယ်ရဲမှာတစ်ခုခုဖြစ်ခဲ့တာသိကြတယ်ဆ
A poojin mean tepi, a piaja shiny jinja, a mean ayojone patepi, pitanapsinina mo, Nessisiawin epiabu, a champuke jabari. Nessisiawinga, Tamam yaloni was the sabi, Tamim yalonia, gamaril, webiobari. Takumiraga, maja diginga, siri takela suraba. Tamimi niarariga, sabi new year shinjama, Tamim yaloniga, loa a simpi look out chachareli. Tabi me, di lakanari jau me, jamago, si yunga, singu yago, nene nautasu la jarili. Eriniga, e lumabiorane, nyabago, sinja lamu, trokere. Luna sangbire, jamamani shibi me, duga nene tata ipioni ramu, manugero uli. Jamati oute, amane unge viti nigere. Shoot a ye, two sane kansaja to kupolare. Eraga, Tama Joyu de Shango, don't be Isa Dazi Giri. See you with Sone Gamali dia, Luna Samba Bame, Diddy Litama Begani Tesha Dari. Nyasa denied Joey Zuro, Nenero Tusani Giri.
လူသူကင်းမဲ့တဲ့စဉ္ညာနဲ့မှဒီချိန်ကြီးပေါ်လာတာဆိုတော့လေအဲ့ဒီကောင်မလေးကတကားကနေထွက်ပြီးအတန်မထွက်ဘဲစဉ္ကြံလန်းတောင်ကိုတိတ်ဆိတ်စွာလမ်းလျှောက်သွားခဲ့တယ်။သူမှတကားဝင်ပြီးထွက်သွားတာကိုကျမကြည့်နေခဲ့တယ်။အဲ့ဒီနောက်မှာခေါင်းမိုးပေါ်တက်တဲ့လှေကားတက်တွေစီဆက်လျှောက်သွားခဲ့တယ်။ကျမတွေ့တာမှန်လားလို့စစ်ဆေးဖို့သူမနောက်ကိုလိုက်ကြည့်ဖို့ဆုံးဖြတ်ခဲ့တယ်။ဒါကကျမကိုပိုစိတ်ဝင်စားစေပြီးအချိန်မြင့်စေခဲ့တယ်လေ။ဒီတရင်ကမှနှလုံးသားကတရင်ရင်းခုန်နေတဲ့ကြောက်စိတ်နဲ့စိုးရိမ်စိတ်ကကျမကိုပုံဝီးထိတ်လန့်စေခဲ့တယ်။အဲ့ဒီကောင်မလေးအန်နရယ်လေးရှောင်းနေနိုင်တယ်လို့ကျမစိုးရိမ်မိလို့ခေါင်းမိုးပေါ်သွားတဲ့လှေကတိတွေကိုကျမပါလိုက်တက်ခဲ့တယ်လေ။ပုံမှန်အဖြစ်တော့စီယုံညာဆောင်တွေကတကားကိုဒီချိန်ဆိုပိတ်ထားနေကြပါ။ဒါပေမဲ့ဒီနေ့ဘာဖြစ်လို့မပိတ်ရသေးလဲဆိုတော့ကျမလည်းတိကျမသိခဲ့ဘူး။လေကားပေါ်ကအလင်းရောင်ကတိတ်မကောင်းလို့ကောင်မလေးမျက်နှာကိုတေချာတော့မမြင်ခဲ့ရဘူးရုတ်တရက်လမ်းတွေးလိုက်တာကကောင်မလေးအနားမှာအမျိုးသမီးတစ်ယောက်ရပ်နေတယ်သူမနဲ့နီနီကကပ်ပေါ့အဲ့ဒီအမျိုးသမီးကလက်ထဲမှာခလေးကိုခြိထားပြီးကောင်မလေးကိုစကားတွေတူတူပြောနေတယ်ကျမနဲ့မိသားအနည်းငယ်သာဝေးပေမဲ့သူမပစက်ရဲ့လှုပ်ရှားမှုကိုသာမြင်နိုင်ပြီးသူမပြောနေတာကိုတော့ဘာမှမကြားရဘူးကောင်မလေးဟာအမျိုးသမီးကြီးပြောတာကိုနားထောင်ရင်အသက်မဲ့နေတဲ့မျိုးလုံးတွေနဲ့အဲ့ဒီမှာရက်နေခဲ့တယ်။အဲ့ဒီအမျိုးသမီးကြီးနဲ့စကားနှဲ့ငယ်ပြောပြီးတဲ့နောက်ကောင်မလေးကဝရဏကန့်လန့်ဖြတ်ပေါ်ကိုတက်သွားတယ်လေ။ဒီမမြော်သေးတဲ့လှုပ်ရက်ကကျမကိုဇောချွေးပြန်သွားစေခဲ့တယ်။အမျိုးသမီးကကောင်မလေးကိုခုံချပြီးသူ့ကိုယ်သူတက်သေးစေဖို့တိုက်တွန်းခဲ့တာလားပေါ့။ခဏလောက်တော့ကျမအရန်ထိတ်လန့်သွားခဲ့တယ်။ဘာဖြစ်လို့လဲဆိုတော့ကောင်မလေးကလတာဆောင်ကက်လန့်ပေါင်ပေါ်ရှက်နေတာကြောင့်မဒါကအတော်အနေများပါတယ်ကျမစင်းုံအဆောင်တွေကိုပြေးခေါ်ရင်အချိန်မီပါမလားအိုးတကယ်ဆိုရင်ကျမဘာကိုမှတွေးဖို့အချိန်မရှိခဲ့ဘူးကျမကဟေးလာခင်စမ်းမှာကောင်မလေးရဲ့အနေများလိုက်တာလို့အော်ခေါ်လိုက်တယ်အခြားတစ်ဖက်မှာကကျမစကလုံးတွေကိုသူမကလစ်လျူရှုပြီးသူမကိုယ်ကိုမြေပေါ်ခုန်ချမလို့လုပ်နေပြီဒါကိုသတိထားပြီးတော့အလင်းအမြန်သွားလိုက်ပြီးအချိန်မီကောင်မလေးကိုဖတ်ပြီးပွေ့လိုက်တယ်။ဒါပေမဲ့ကျမမမြုံလိထားခဲ့တာကကျမလမ်းမောင်းနေတဲ့မှာသူမကိုကင်ရမယ်အစားလေကိုပွေ့ဖက်လိုက်တယ်လို့ပဲခံစားရတာပါ။အချိန်အဟုန်နဲ့အရှိကိုပြေးဖက်လိုက်တာကြောင့်ကျမခန္ဓာကိုယ်ကအဆောက်အုံထိတ်ကပြုတ်ကျလို့နီးပါးပါပဲ။ကျမလန့်သွားပြီးခြေချင်းဝတ်တွေတင်းလာခဲ့တယ်။ကိုကလည်းအရှိကိုရင်ထိုးနေတာကြောင့်မနှဲအရှိန်တက်လိုက်ရတယ်လေ။ဒီအခိုက်မှာခလေးကိုခြိထားတဲ့အမျိုးသမီးကိုတတိယပြီးကျမမသိစိတ်ကလှုပ်ဆော်လို့သူမကိုလှမ်းကြည့်မိခဲ့ပါလေ။ဖျားရင်သူမရဲ့ခြေထောက်တွေကိုကျမမမြင်ရဘူး။အချောင်းရင်ကသူမဟာခလေးကိုခြိထားပြီးတကားစီကိုအရှိန်ကြီးနဲ့ရွှေ့နေခဲ့လို့ပါ။ပုံပြီးတော့တိတိကျကျပြောရရင်အဲ့ဒီမိန်းမနဲ့ခလေးဟာတကားစီကိုလေထဲကနေမျောလွင့်နေတာပါ။တကားနားရောက်တော့သူမကရုတ်တရက်ခေါင်းလှည့်ပြီးတော့ကျမကိုစိုက်ကြည့်လိုက်တယ်။သူမမျက်နှာကလုံးဝလူသားဆန္ဒမျိုးမရှိဘဲအယမ်းကြောက်စရာကောင်းပြီးကြမ်းတမ်းတဲ့မျက်နှာမျိုးပါခလေးကိုချီပြီးကျမကိုစိုက်ကြည့်ပြီးအဲ့ဒီတကားတွေကပဲဖောက်ဝင်ထွက်သွားတယ်နောက်နေ့မနက်မှာတော့ကျမအခန်းထဲကိုသူနာပြဝင်လာတော့ကျမကစင်းရုံဝတ်စုံနဲ့မိန်းကလေးတယောက်အကြောင်းကိုသူမကိုမေးမိတယ်လေသူနာပြကကျမကိုပြောတာကကျမနေတဲ့ဂရင်းနေရာမှာခလေးမလေးတယောက်ရှိခဲ့တယ်ကျမပြောသလိုတိတိကျကျပါပဲ။ဒါပေမဲ့သူမရောကသရေရှင်ရဲ့အခြေအနေဖြစ်ခဲ့ပြီးကျမဆေးရုံမရောက်ခင်တရက်ကပဲတည်ဆုံသွားခဲ့တာပါ။ဒီတော့ကျမမြင်ခဲ့တဲ့ကလေးမလေးကတဆင်ဖြစ်ရမယ်။ဒါဆိုရင်ကလေးကိုခြိထားတဲ့အမျိုးသမီးကရောဘာတူလဲ။ဘာဖြစ်သွားတာလဲ။ဒီလိုထူးဆန်းတဲ့အကြောင်းအရာတွေကိုကျမမိဘတွေကိုပြောပြခဲ့တော့သူတို့ကပရလောကနဲ့အကျွမ်းတဝင်ရှိတဲ့လော်ကီဆီယာမစီခေါ်လာပြီးကျမကိုကြည့်စီခဲ့ပါတယ်။ဆီယာမကကျမအခြေအနေကိုစစ်ဆေးခဲ့ပါတယ်။ကျမကမြင်တွေ့ရတဲ့အကြောင်းအရာတွေကိုအသေးစိတ်ပြောပြခဲ့တယ်။ခဏလောက်တွေးပြီးဆီယာမပြောတာကဒီကောင်မလေးကသူ့မရဲ့မျက်လုံးတွေနဲ့တရေတစီတွေကိုမြင်နိုင်တယ်လေ။သူ့မျက်လုံးကသူ့ဘဝအတွက်အဖိုးအတန်ဆုံးနဲ့အန်ရဲ့အရှိဆုံးပေါ်တဲ့။အဲ့ဒီစကားကြောင့်ပဲမိဘတွေကိုလက်စီပြီးကျမကိုကယ်တင်မှုနီးလန်းတစ်ခုရှာပေးဖို့ကိုဆီယာမကိုတောင်းပန်နေကြတယ်လေ။ဒါပေမဲ့ဆီယာမပြောခဲ့တာကကျမမျက်လုံးတွေကတော့ခုချိန်ကစလို့ဘဝတစ်လျှောက်လုံးတစီတရေတွေကိုအမြဲတမ်းမြင်တွေ့ရတော့မှာတဲ့ထပ်ပြီးတော့ပြောတာကကျမမြင်ခဲ့တဲ့မိန်းမဟာ
အခြားကလေးတယောက်ကိုသူ့ကလေးနေရာမှာလူစားထုတ်ဖို့ရှာနေခဲ့တယ်ဆိုတာပါပဲ။ဒီတော့အဲ့ဒီအမျိုးသမီးဟာသူ့ကလေးနေရာမှာကောင်မလေးကိုအစားထိုးခဲ့တာပဲဖြစ်ပါတယ်။ကျမကလည်းနောက်ဆိုရင်အဲ့လိုနေရာတွေကနေဝေးဝေးနေဖို့အကြံပေးခဲ့ပါတယ်။ဒါကတော့ကျမဘဝမှာပထမဆုံးတရေတွေကိုမြင်တွေ့ခဲ့ရတဲ့အပိုင်းပေါ့ရှင်။